Two cigarette. Di ni ma kan ngor lu nau ja ka de lu. O o lu ton lo nga le sao ma gong de ba bu. Tano lu mhot thau lai de se lei ngwe lu ma lwan sa ya lu a pi ba bu. Yi we we nyet ni khin ni dai nyu pya ko tano mong di ni mi de. A twi lu ma kap ba ni dat de a wa yang lu ha.ကျွန်တော်အတွင်းသားကနေအံကြလာတဲ့အထိဘုံဆိုင်မှာမူးနေအောင်တောက်ဖြစ်တယ်လူငယ်ဘဝရဲ့အနှစ်သာရတွေဟာကျွန်တော်တို့မတောက်ဖြစ်ခဲ့တဲ့အရက်ခွက်တွေပဲမဟုတ်လားစီကရက်ရေဒီတက်ကြွတွေဟာသွေးရောင်လွှမ်းတဲ့တက်ကြွတွေပါပဲလူငယ်တွေအစုပြုံလိုက်မျိုးသုံးသွားတဲ့တက်ကြွတွေယထာလန်းအောက်ကသတိဖာလုံးလိုအနာရှင်ကိုခုံထမ်းပေးထားရတဲ့တက္ကရစ်တွေကျွန်တော်နေလို့မပြောတာတိတ်ကိုကြားနေပြီးစီးကရက်ရဲ့ကိုလောင်းကိုထမ်းကိုကရုကကိုထဲ့လို့တမလွန်ကိုခီးဆက်နေကြသူတွေကိုယုံကြည်မှုကိုကင်ဆွဲကိုတနတ်ကိုမောင်းတင်လို့ကိုအသက်ကိုလောင်းကစားလုံနေကြသူတွေလမ်းတွေဟာစန္ဒဝါဝါပါပဲစစ်မြေပြင်မှာထိုးကြွေးခံလာရတဲ့ဘုံတကောင်ကိုလူငယ်တွေရဲ့အလောင်းတွေဖြက်ဖြက်ကိုလူးလို့ခုခင့်ငွေကြီးတံပိုးနဲ့တော်လန်ကြီးဟာဗေစည်းပေါက်ပါတယ်လေစကားမဆက်ကျွန်တော်စလိတ်ဖြစ်နေပြီစီးကရက်မီးလောင်လို့ငွေတွေထွက်လာတာအညာဘက်ကရွာတွေကိုပဲမြင်မိတယ်အဲ့ဒီငွေတွေစုတ်ထဲရှူသွင်းလိုက်တိုင်းသွေးညင်ငန့်တွေထောင်းထောင်းထနေဒါကြောင့်ကျွန်တော်စစ်လိတ်ဖြစ်နေပြီစီးကရက်ဒီရာဒီမှာနေတာရှိပြီးညတာတို့ပါတယ်ကိုပူလာမှုကိုပိုက်လို့ကိုယ့်အိမ်မက်တွေကိုပြန်တချိုနေရတိတ်ကိုဝန်းရဲဝဲနေရတူပါပဲအရက်တွေတစ်ခွက်ပြီးတစ်ခွက်တောက်ရင်မျက်ရည်ဟာတစ်ဆက်ပြီးတစ်ဆက်ကြာလာကျွန်တော်လက်ညှိုးထိုးပြတဲ့ခက်ပြက်ကြီးတဲ့တရပီတရတင်းနေရတဲ့အလောင်းတွေကိုကြည်ရင်ကြည်ခွဲစွာပို့လိုက်တဲ့ချောတော့